ကုလသမဂအထွေထွေအတွင်းမှုချုပ်ရဲ့ကလေးတငယ်နဲ့လက်နက်ကင်ပြည်ပခဆိုင်ရာထူးကိုစလေလိုင်လာဇာရုခူဟာပထမဆုံးချိန်မြန်မာနိုင်ငံကိုငားရကြလာရောက်လည်လာခဲ့ပြီးသူခီးစဉ်အကြောင်းကိုဇူလိုင်16ရက်နေ့ကရန်ကုန်မြို့ယူနီဆက်ဖီယိုမှာရှင်းလင်းပြောကြားခဲ့ပါတယ်။မြန်မာပြည်တွင်ကလက်နက်ကင်အဖွဲ့ခုနှစ်ဖွဲ့ဖြစ်တဲ့ ကရင်မျိုးသားလူမျိုးရေးတပ်ဖွဲ့၊ကရင်အလီ၊ကရင်မျိုးသားလူမျိုးရေးတပ်ဖွဲ့ငင်းချင်းအီကောင်စီ၊ကရင်နီတပ်ဖွဲ့၊ရှမ်းပြည်နယ်တပ်ဖွဲ့တောင်ပိုင်း SSA နဲ့ဝါသွေးစည်းညီညွတ်ရေးတပ်ဖွဲ့တွေဟာကလေးစစ်သားအုံပြုမှုပါဝင်ကလေးတငယ်ခွင့်ရီကိုအချင်းချင်းကျူးလွန်နေတဲ့အကြောင်းကိုလည်းသတင်းစာရှင်းလင်းပွဲမှာထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံအတွင်းကလက်နက်ကိုင်ဖွဲ့စည
within the government we have already, and I mentioned that, a process that is well advanced. We have some gaps, but we have a process well advanced. I'm just starting the process with non-state actors. I cannot say at this stage that we are at the same level of engagement and progress. နေပြည်တော်ရန်ကုန်မန္တလေးနဲ့ကချင်ပြည်နယ်မြကြီးနားမြို့တွေကိုတွားရောက်လည်လာခဲ့ပြီးကလေးခွန်ရီချူဖောက်နေတဲ့ဆိုရဲလက်နက်ကင်တပ်ဖွဲ့ခုနှစ်ဖွဲ့လုံးနဲ့လည်းတွေ့ဆုံခဲ့ပါတယ်။အနာဂတ်မှာတောက်ပလာနိုင်တဲ့ကလေးငယ်တွေဟာအခက်ခဲတွေစစ်ဘေးဒုက္ခတွေနဲ့ကြီးပြင်းလာရမယ်ဆိုရင်အနာဂတ်မေးမိန်သွားမှာဖြစ်တယ်လို့ငြိမ်းချမ်းရေးဆိုတာလည်းရှာတွေ့နိုင်မှာမဟုတ်ဘူးလို့ပြောဆိုခဲ့ပါတယ်။မြန်မာအစိုးရရဲ့ဖိတ်ကြားမှုအရလာရောက်ခဲ့တာဖြစ်ပြီးလက်နက်ကင်ပဋိပက္ခတွေဟာကလေးငယ်တွေပေါ်ဘလို့ကြိုးတက်ရောက်မလဲဆိုတာတွေမြန်မာစစ်တပ်အတွင်းကလေးစစ်သားခေါ်ယူစုဆောင်းအုံပြုမှုတွေကိုအဆုံးသတ်ဖို့ရည်ရွယ်ချက်နဲ့လာရောက်လည်လာခဲ့တာဖြစ်ပါတယ်။